ဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်နိုဝင်ဘာပုံမှန်စီဝေး14ရက်နေ့စီစဉ်ကိုဇူလိုင်17ရက်နေ့ကရန်ကုန်တိုင်းလွှတ်တော်စီဝေးမှာကျင်းပခဲ့ပါတယ်။ဒီစီဝေးမှာဂရိသစ္စာမပြုရသေးတဲ့တမရော်သာတိုင်းဒေသကြီးလွှတ်တော်ကုသလေ3ဦးဂရိသစ္စာပြုခြင်းနဲ့ဂရိသစ္စာပြုလှော်ပေါ်မှာဂရိသစ္စာရေးထိုးခဲ့ပါတယ်။တိုင်းဒေသကြီးလွှတ်တော်ကုသလေမေးမြန်းတဲ့ကျေပွင့်ပြမေးခွန်းတွေကိုသက်ဆိုင်ရာတိုင်းဒေသကြီးအစိုးရအဖွဲ့အစည်းဝင်ကပြန်လည်ဖြေကြားပေးခဲ့ပါတယ်။လမ်းမတော်မျိုးနဲ့မဲဆန္ဒနဲ့အမှတ်တေလွတ်တော်ကုစလေဒေါ်အေးအေးမာကတော့အောင်မင်္ဂလာအဝေးပြေးဂိတ်နဲ့လှိုင်တရာမျိုးနယ်မှာရှိတဲ့အဝေးပြေးဂိတ်တွေအတွင်းမှာကားဂိတ်ပေါင်းစုစုပေါင်းအရေအတွက်နဲ့နှားရန်ကဈေးနှုန်းတွေအကြောင်းမေးခွန်းထုတ်ခဲ့ပါတယ်။ကျမတို့ရန်ကုန်တိုင်းဒေသကြီးမှာရန်ကုန်တိုင်းစီရင်သာယာကော်မတီကရန်ကုန်တိုင်းဒေသကြီးအစိုးရအတွက်နှစ်စဉ်ဝင်ငွေအများဆုံးရှာပေးတဲ့ဌာနတစ်ခုဖြစ်ပြီးတော့ရငွေများရဲ့52ရာခိုင်နှုန်းကျော်ရရှိသောဌာနတစ်ခုဖြစ်ပါတယ်။သုံးငွေအတွက်သုံးဆွဲရပါလေရန်ကုန်တိုင်းဒတိုင်းလုံးသုံးဆွဲသောငွေရဲ့59ရာခိုင်နှုန်းလောက်သုံးဆွဲတဲ့အတွက်ကြောင့်နှစ်စဉ်ရငွေထက်ပိုသုံးရသဖြင့်အမြဲလိုငွေလည်းဖြစ်ပေါ်နေပါတယ်။ဒါပေမဲ့စီရင်သာရဲ့ကော်မတီရဲ့ဝင်ငွေများကိုတည်တည်ချာချာလေ့လာပြီးတော့စီစစ်မယ်ဆိုလို့ရှိရင်ထို့ထက်ပိုမိုရရှိနိုင်သောအခြေအနေများရှိပါတယ်။ဘဏ္ဍာရေးနှင်းများအတွက်ရှင်းနှားများကိုဖော်ပြရမှာဆိုရင်ငွေရှင်းကောင်းတွေများဟာဆိုရင်ရောထွေးစွာဖော်ပြရတယ်။ဝင်ငွေကောက်ခံရရှိသောဌာနများမှာဆိုလဲမိတိဌာနမှာရရှိသောဝင်ငွေဖြစ်တယ်ဆိုရအောင်ရှင်းရှင်းလင်းလင်းဖော်ပြခြင်းလည်းမရှိပါဘူး။ဒါကြောင့်မို့ရငွေတွေကိုဆိုလို့ရှိရင်အသေးစိတ်ဖော်ပြဖို့လိုတယ်လို့ကျွန်မအနေနဲ့အကြံပေးချင်ပါတယ်။ယခုမင်းတို့မှာဆိုလို့ရှိရင်တိလိုသောကိစ္စမှာအဝေးပြေးဂိတ်များဆိုလို့ရှိရင်ရန်ကုန်တာယာရေးစီမံတာယာကော်မတီမှဝင်ငွေများစွာရရှိနိုင်သောနေရာတစ်ခုဖြစ်ဖြစ်ရှင်းရှင်းလင်းလင်းတည်သူတော်ကြောင့်မင်းများကြီးဖြစ်ပါတယ်။အောင်မင်္ဂလာဝေးပြေးဆိုင်ငန်းတွေဟာတလကိုအနည်းဆုံးကျပ်2000ကနေအများဆုံးကျပ်9000ထိငှားရင်ငါရှိပြီးဆိုင်ငန်းနဲ့ကားကြီးငှားရင်ငါကတော့တစ်နှစ်ကိုစုစုပေါင်းကျပ်3000ကျော်သာရရှိပါတယ်။ဆိုင်တရာမြို့နယ်ဒဂုံးအေးရဝေးပြေးကနေဆိုင်ငန်းနဲ့ကားကြီးငှားရင်ငါစုစုပေါင်းရရှိငွေဟာ982000ဝန်းကျင်ပဲရရှိခဲ့တာဖြစ်ပါတယ်။ဒီလိုဆိုင်ငန်းငှားရမ်းမှုတွေနဲ့ပတ်သက်ပြီးရန်ကုန်မြို့တော်ဝန်ဦးမမောင်စုကအခုလိုဖြေကြားပေးခဲ့ပါတယ်ဒီအောင်မင်္ဂလာရဲ့နဲ့တကုံဆိုင်ငန်းတွေကကျွန်တော်တို့ဒီဘောလေဒီရိတ်ခွက်သဘောအရကျွန်တော်အပြောက်ရောင်းချထားတဲ့ဆိုင်ငန်းတွေဖြစ်ပါဘယ်လုံးနဲ့အပြောက်ရောင်းချထားတဲ့ဆိုင်ငန်းတွေလဲဆိုလို့ရှိရင်တော့အောင်မင်္ဂလာ2000နဲ့တစ်ခုနဲ့ထည့်ရတယ်ပေါ့ဒီဆိုင်ငန်းတွေအပြောက်ရောင်းခဲ့တာပေါ့အဲ့တော့တကုံအရာကျတော့2000နဲ့တော့ဘုနဲ့ထရတယ်အပြောက်ရောက်ချတဲ့ဆိုင်ငန်းတွေဖြစ်တဲ့တော့ဒီပေါ်မှာပဲကျွန်တော်တို့ကဆိုင်ငန်းကပဲကျွန်တော်တို့ကောက်လို့ရတယ်အဲ့တော့ဒီဆိုင်ငန်းကလည်းတခြားအခတွေလည်းသူ့ခေါင်းဆောင်အောင်နဲ့သူသွားပါအဲ့ဒီခေါင်းဆောင်တက်ပါလို့ကြော်ညာဆိုင်မုတ်ခင်ဆိုပြီးတတ်တတ်ကောက်ပါအဲ့ဒါလည်းသူ heading out ဒီပေါ် title တခုနဲ့သွားပါနောက်နေရောင်ကခွန်ဆိုပြီးတော့ကျွန်တော်တို့အဖီအဆွဲဒီနေရောင်ကခွန်ကိုကောက်ပါတယ်နောက်ပြီးတော့လုပ်ငန်းလိုင်စင်ကိုဒါဆိုင်ငန်းကားကလည်းမဆိုင်ပါဘူးလုပ်ငန်းလုပ်မယ်ဆိုလုပ်ငန်းလိုင်စင်ကိုလည်းပေးရပါတယ်စားတော့ဆိုင်ခွင့်မယ်ဆိုစားတော့ဆိုင်ကိုလည်းစုံလည်းပေးရမယ်အဲ့တော့ဒီဟာတွေအကုန်လုံးအသေးစိတ်သူ့ heading နဲ့သူသွားပြီးတော့တောင်းစစ်စစ်အစီအကံတော့မှထည့်ရတယ်လို့ကျွန်တော်ရန်ကုန်တိုင်းဒေသရဲ့အစိုးရကိုလည်းကျွန်တော်တို့တင်ပြပါကြောင်းလေးစားတော့ပြန်လို့ဖြေကြပါတယ်